မင်္ဂလာပါအန်တီမင်္ဂလာပါကွယ်ဟုတ်ကဲ့အန်တီကဒီနေ့အကယ်ဒမီပေးပွဲမှာအရန်လာနေတယ်ဒါတွေကဝင်းစုံနေရောလဝိအသားရောမိတ်ကပ်တွေရောစပွန်ဆာတွေရှိရင်ပြောပြပေးပါဦးအာစပွန်ဆာတွေရှိပါတယ်မိတ်ကပ်စပင်ကတော့ခင်ဆန်းဝင်းမှာအာဒီဇိုင်နာကတော့ဟိုအင်နာကျော်စင်ရဲ့အမဣကျော်စင်ပေါ့နော်ဗီဗစ်ကအာဝိစားကတော့ဒါကတော့မြန်မာနိုင်ငံရုပ်ရှင်ဇီယောကနေပြီးတော့ချိတ်လုံကြီးတွေဆင်မေးတာပါနော်ကြောင့်မရန်လာလေဟုတ်ကဲ့ပါဒီနေ့အကယ်ဒမီပေးပွဲနဲ့မကြငင်မှာစတော့မယ်ပေါ့နော်အဲစတော့မယ်ဆိုတော့အန်တီတူတို့ပြင်ဆင်ထားတဲ့ဟိုအကယ်ဒမီပေးပွဲအကြောင်းတွေကိုအရင်ဆုံးပြောပြပေးပါနော်အာအကယ်ဒမီပေးပွဲတက်ကတော့ကျွန်တော်တို့မြန်မာနိုင်ငံရုပ်ရှင်ဇီယောကအဥက္ကရာယူဦးလူမင်းဦးစီးပြီးတော့ပေါ့နော်ကျွန်တော်တို့အမှုဆောင်တွေအားလုံးပေါ့နော်ကျွန်တော်တို့နဲ့အတူအကုန်လုံးပါဝင်ပြီးတော့မှကူညီကြတဲ့ဟိုအပေါင်းအသင်းပေါ့နော်ရုပ်ရှင်ဘက်ကအကုန်လုံးပေါ့အလွှာဆက်လာရှိတယ်လေအန်တီတူတို့မှာဟုတ်လားအထုတ်လုပ်သူအလွှာနော်အဒါရိုက်တာအလွှာဇပုတ်ဆိုင်ရန်အလွှာအဓိကအလွှာတီးဖြတ်အလွှာအတန်အလွှာနော်အားလုံးပြတ်ဆက်နော်အားလုံးတိတ်ကိတ်တိတ်ကိတ်တာအကုန်လုံးကနေပြီးတော့စုပေါင်းပြီးတော့မှကို့အလွှာတီးတီးရဲ့ဒီခုံနမတ်ရဖို့ပေါ့နော်ခုံထိုင်စရာရအောင်လို့အားလုံးကအားကျုံမှတဲ့နေမအိညမအိဒါပေမဲ့အန်တီတို့ကနည်းနည်းနောက်ကျသွားတယ်ဒီနေ့မှအကယ်ဒမီပွဲနောက်ကျသလိုပဲအန်တီတို့စီစဉ်တာလေးလေးလည်းနည်းနည်းနောက်ကျတယ်လေအကြောင်းကြောင်းလေးတွေပေါ့နော်အဲအကြောင်းမို့လို့အဲ့ဒါလေးတွေတော့ခွင့်လွတ်ပါလာကြည့်တဲ့ကိုယ့်ရဲ့အမှုပညာကြီးကိုမောင်နှမတွေပေါ့နော်အန်တီတို့ကပြင်ပကိုလက်မှတ်မရောင်းပါဘူးဒီနေ့မှကိုယ့်ရဲ့ဟိုပါနော်ညီကိုမောင်နှမတွေအားလုံးအမှုပညာရှင်တွေကိုဒါအားလုံးပေးတာပါနော်ကိုယ့်ရဲ့ရုပ်ရှင်လောကသားတွေပဲအားလုံးပေးတာပါအဲအကြောင်းမို့လို့တကယ်လို့အမအယူနေရှိခဲ့ရင်လေကို့ညီကောင်မောင်နှမချင်းချင်းပဲပေါ့နော်အလုံးခွင့်လွတ်ကြပါလို့အန်ဒီကပြောချင်ပါတယ်အာဒီနှစ်ကဆိုရင်ထူးခြားတဲ့နှစ်အစိုးရတက်ကလည်းပြောင်းနေဖြစ်တယ်လေအစိုးရတက်အပြောင်းနေတဲ့အတူအန်ဒီတို့အမှုပညာရှင်တွေကမျှော်လင့်ချက်တွေလည်းပြောပြပါအန်ဒီတို့အမှုပညာရှင်တွေကတော့ရှင်းရှင်းပြောရရင်တော့ကိုရုပ်ရှင်ရိုက်နေရရင်ကျေနပ်နေကြတာပဲလေဒါပေမဲ့လည်းဟိုဘယ်လိုခေါ်မလဲပြည်သူလူထုအားလုံးကနေပြီးတော့စားဝတ်တွေလည်းပြေးလဲမယ်နော်အားလုံးစီးပွားရေးတွေလည်းဖြောင့်တင်းမယ်ဟိုဘာသာသာသနာတွေကိုလည်းအားလုံးအကျိုးပြုနိုင်မယ်ဆိုရင်တော့အားလုံးကိုအန်ဒီတို့ကကျေးဇူးပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အန်ဒီတို့ကလည်း